သူများအပူကိုမယူမိပါစေနဲ့စကားပြောကြတဲ့အခါကြေကြေပြောလဲဒီစကားပဲတူတူပြောလဲဒီစကားပါပဲအစင်တန်းရှိစွာနဲ့ရေကြီးချူတာစွာနားလဲအောင်ပြောဆိုတတ်ဖို့လိုပါတယ်ပြဿနာရှိလာတဲ့အခါအများသိအောင်ဖြေရှင်းလဲဒီကိစ္စပါပဲကိုယ်ချင်းချင်းသိလဲဒီကိစ္စပါပဲပညာရှိစံသားနဲ့ကြီးတဲ့အမှုကိုငဲအောင်ငဲတဲ့အမှုကိုပပြက်အောင်ကင်တွယ်ဖြေရှင်းတတ်ဖို့လိုပါတယ်အပြစ်တွေ့လာကြတဲ့အခါဆေးစုလည်းအပြစ်ကလုတ်ပြီးသွားပြီမလုတ်ပါနဲ့လို့အစားကနေတားလို့မရတော့ပါဘူးကိုလည်းမှားတတ်တာပဲလီဆိုတဲ့ကိုချင်းစာစိတ်ကလေးဖဲ့ပြီးတော့သဘောထားကြီးစွာနဲ့တုတ်ပြန်ဖို့လိုပါတယ်သူကံသူယူကိုကံကိုထမ်းပြီးတော့ကိုဘဝတန်ခါခရီးကိုရှောက်လန်းနေတဲ့ကြားလာခြင်းအတူတူတွေမို့သူများအပူတွေကိုကိုအပူမလုပ်ပဲသူများအရေးဟာကိုအရေးအဖြစ်မခံပဲကိုလန်းကိုဖြောက်အောင်စိတ်ထားမှတ်ကန်သွားနဲ့ကုသိုလ်အမြတ်ကြံစွာနေထိုင်တတ်ပါစေ